မင်္ဂလာပါရှင် Pathways Insurance Group ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။ယင်းတနေ့က Kero page မှာ Term Life ယာယီအသက်အာမခံနဲ့ Whole Life တတအသက်အာမခံဆိုပြီးတော့နှစ်မျိုးကိုခွဲခြားပြီးတော့ပြောသွားပေးပါတယ်။အဲ့မှာဒီ comment တစ်ခုကို Kero တွေ့ရတာပေါ့နော်။သူကကျတော့ English လိုမှန်းသွားတယ်။အမှပြောသွားတဲ့အဓိပ္ပာယ်ကကျတော့ death benefits တွေနဲ့ပတ်သက်ပြီးတော့အုံဆုံးမေးသွားတာပေါ့နော်။သူရဲ့ comment တွေကကျတော့ဒါနော်ဖတ်ပြသွားပါမယ်။လူတွေအများစုကဒီ US မှာဆိုလို့ရှိရင်ဒီအသက်အာမခံတွေယူထားတယ်။ကိုကကွင်လို့သွားပြီဆိုရင်ကိုရဲ့သားသမီးတွေတောင်းလို့ရှိရင်ကိုရဲ့ခမွန်းတဲ့ဇနီးတဲ့တွေဒါတွေကကျတော့ဒီအသက်အာမခံရဲ့အကျိုးခံစားခွင့်ရတာဖြစ်ပါတယ်။ဒါပေမဲ့ကို့မှာသားသမီးမရှိခဲ့ဘူးဇနီးတွေခမွန်းတွေမရှိခဲ့ဘူးဆိုလို့ရှိရင်ရောတဲ့ဘယ်သူကရမှာလဲတဲ့။နောက်ထပ်မေကွန်ကကြတော့ကိုဘက်ကဖြားနာလို့ရှိရင်ရောဒီလစဉ် payment တွေပေးမနိုင်တော့ဘူးဆိုရင်ရောဘယ်လိုလုပ်မှာလဲ။ဆိုတော့ကြတော့ဒီ life insurance ကို6နှစ်ကြာပြီလို့ cancel ချင်လို့ရှိရင်ရောຢာတွေကနေပြီးတော့ဘယ်လိုမျိုးပတ်စံတွေကောက်သွားမှာလဲကိုယ့်ရဲ့ payment တွေကိုသူကပေးမှာလား cancel ဖြစ်သွားပြီလားပေါ့နော်။ဒီမေကွန်တွေအားလုံးက Kero ဖြေရမှာရှင်းနေတာဖြစ်တဲ့အတွက်ဒီဗီဒီယိုလေးကိုလုပ်လိုက်တာဖြစ်ပါတယ်ဒါဆိုရှင်စပါရအောင် Pathways Insurance က Auto Insurance, Car Insurance, Business Insurance, Commercial Insurance, Life Insurance ပြီးတော့ Home Insurance စသဖြင့်အာမခံနေအများကြီးကိုဒီ state မှာရောအခြားသော state တွေမှာပါဈေးသက်သာစွာနဲ့ရောင်းချပေးနေတာဖြစ်ပါတယ်။မာလို့ရောချင်းလို့ရော English လို့ရောပြောလို့ရတဲ့သူတွေရှိတာမို့လို့ agent တွေနဲ့ပဲအာမခံနေဝယ်ချင်တယ်ဆိုလို့ရှိရင် Kero page ကိုချိန်မီရေးဆက်သက်လာလို့ရပါတယ်။ပြီးတဲ့ခါကျတော့ဒီ channel တွေရှိရင်လည်းဖုန်းဆက်ခဲ့လို့ရပါတယ်ဒါဆိုတော့စလိုက်အောင်နော် Normally I understand life insurance is death benefits when I pass away I'll pay for someone wife sons and daughter so now I want to know I don't have anyone else here before I die what kind of benefits I have these are really important also those are excellent questions so I'm gonna answer this in this video ပြောမယ်ဆိုလို့ရှိရင်အသက်အာမခံ life insurance နဲ့ပတ်သက်ပြီးတော့လူတော်တော်များများကကိုဆုံးပါသွားမှကိုယ့်ရဲ့မိသားစုဝင်တွေရရှိမဲ့အကျိုးကျေးဇူးတွေအကျိုးခံစားခွင့်တွေကိုပဲသိရှိကြတာဖြစ်ပါတယ်ဒါပေမဲ့ကိုယ့်ရဲ့အသက်ရှိစင်မှာကလေးကခံစားခွင့်ရနိုင်တဲ့အကျိုးကျေးဇူးတွေလည်းအများကြီးရှိပါသေးတယ်။ဒါဆိုတော့ဒီနှစ်ခုကြားတွေကကွာခြားချက်ပေါ့နော်။ကိုသိဆုံးမှသူများတွေကြံခဲ့တဲ့သူတွေရရှိမဲ့အကျိုးကျေးဇူးအသက်အာမခံနဲ့အသက်ရှင်စဉ်ကလေးကအကျိုးကျေးဇူးရရှိမဲ့အသက်အာမခံ term life နဲ့ whole life နှစ်မျိုးကိုဒီဗီဒီယိုမှာKeroပြပြသွားမှာဖြစ်ပါတယ်။နံပါတ်1အသက်ရှိစဉ်ကလေးကအကျိုးခံစားခွင့်ရရှိနိုင်တဲ့ living benefits အသက်မသေဆုံးခင်ကလေးကအသက်ရှင်စဉ်ကလေးကအကျိုးခံစားခွင့်တွေရရှိသွားမှာဖြစ်ပါတယ်။ဒီလိုအသက်ရှိစဉ်အတွင်းအကျိုးခံစားခွင့်ရတာတွေကို living benefits လို့ခေါ်ပါတယ်နံပါတ်2ကကြတော့ပြင်းထန်တဲ့ယောဂါတွေဖြစ်ပွားခြင်း critical illness လို့ခေါ်ပါတယ်။ဒါတွေကကြတော့ cancer နှလုံးယောဂါလေဖြတ်ခြင်းစသဖြင့်ပြင်းထန်တဲ့ယောဂါဝေဒနာတချို့ကိုခံစားရတဲ့အခါမှာကိုယ်သိဆုံးတဲ့အထိစောင့်စရာမလိုဘဲနဲ့အသက်ရှင်စဉ်ကလေးကအာမခံခြင်းရဲ့တချို့တော့ကိုစေကူတာမှုစရိတ်အဖြစ်နဲ့ထုတ်ယူသုံးနိုင်ပါတယ်။အခုကကြတော့မတန်မစွမ်းဖြစ်ခြင်း chronic illness လို့ခေါ်ပါတယ်။အခါကြတော့အလုံးမလုံးနိုင်တော့တဲ့အခြေအနေဒါမှမဟုတ်လို့ရှိရင်ကိုမပြုစုနိုင်တော့တဲ့အခြေအနေမှာဆိုလို့ရှိရင်ငွေကြေးအထောက်ပံ့ကိုရရှိနိုင်မှာဖြစ်ပါတယ်။ဒါတော့ဆိုတော့ဒီ premium မပေးနိုင်ဘူးဆိုလို့ရှိရင်ဘာဖြစ်မလဲပေါ့နော်ကိုကဒီမကောင်းဖြစ်လို့အလုံးမလုံးနိုင်ပဲဒီလစဉ်ကြီး monthly payment ကိုမပေးနိုင်တော့ဘူးပဲထားပါဒီလိုမျိုးမသွင်းနိုင်တော့တဲ့အခါမှာ waiver of premium ဆိုတော့ rider ပေါ့နော်ပိုဆောင်အကောက်ကွယ်ပါမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဒီအာမခံ company က premium ကြီးကိုကင်းလုံးခွင့်ပေးလိုက်ပြီးတော့ဒီအာမခံကိုလည်းသူကဆက်ပြီးတော့အသက်ဝင်နေအောင်လုပ်ထားပေးမှာဖြစ်ပါတယ်အလုံးမလုံးနိုင်လို့ premium ကြီးမပေးနိုင်ဘူးအာမခံကြီးမပေးနိုင်ဘူးဆိုလို့ရှိရင်ဒါကိုယူထားလို့ရပါတယ်ဆိုတော့ဒီ rider မှာပါဘူးဆိုလို့ရှိရင်တော့ပေးသွင်းငွေပြတ်ကွက်ခဲ့ရင်ဒီ policy ကပြတ်တောက်သွားနိုင်ပါတယ် premium ကြီးကိုဖြတ်သိမ်းနိုင်မယ်ဆိုရင်သို့မဟုတ်9နှစ်6နှစ်အကြာမှာရပ်နာလိုက်မယ်ဆိုရင်ရောဘာတွေဖြစ်နိုင်မလဲဆိုတော့အကြံပြုချက်ပေါ့နော် term life မှာကိုက policy ကိုဖြတ်သိမ်းလိုက်မယ်ဆိုလို့ရှိရင်ပုံမှန်အားဖြင့် premium ကြီးတွေကိုပြန်ပြီးတော့ရရှိနိုင်မှာမဟုတ်ပါဘူးဘာလို့လဲဆိုတော့ဒီ term life ကကြတော့ကားအာမခံတွေလိုပဲကာကွယ်မှုတွေပေးနေတဲ့အချိန်မှာပဲအကျုံးဝင်လို့ဖြစ်ပါတယ်ဆိုတော့ကိုယ့်ရဲ့ policy ကကြတော့ပေးထားသမျှ premium တွေပြန်အမ်းမယ်ဆိုတော့ return of premium အမျိုးအစားဖြစ်နေတယ်ဆိုလို့ရှိရင်တော့ပတ်စံအချို့ကိုပြန်ရပါလိမ့်မယ်အဲကြတော့အကာအကွယ်လည်းရချင်တယ် policy ဖြတ်ရင်ဒါမှမဟုတ်တက်ပြည့်လို့ငွေစုတလိုမျိုးဖြစ်သွားခြင်းလေဆိုလို့ရှိရင်တော့အမျိုးကိုရွေးတင်ပါတယ်။မိသားစုဝင်မရှိသေးဘူးဆိုရင်တော့မှကိုယုံကြည်ရတဲ့အသင်းမိတ်ဆွေတောင်းမို့လို့ရှိရင်ဒီ private အသင်းတွေကို beneficiary ဒုက္ခစားခွင့်ရှိသူအနေနဲ့ထည့်သွင်းထားလို့ရပါတယ်။ဒါမဲ့သတိထားရမှာကကြတော့ဒီ whole life မှာ9နှစ်6နှစ်အတွင်းဆိုလို့ရှိရင်စုငွေကအရန်မများသေးတဲ့အချိန်ဖြစ်တဲ့အတွက်ပိုပေးထားတဲ့ငွေအားလုံးအတွက်နည်းနိုင်ပါတယ်။ပြီးတော့သူတို့ကဒီဝန်ဆောင်ကားတွေကိုလည်းနှုတ်ထားလို့ပေါ့နော်။နောက်တစ်ခုကျမရဲ့အခြေအနေရပြောရမယ်ဆိုလို့ရှိရင်တော့အခုချိန်မှာခေတော့ဖြတ်လိုက်ပြီးတော့မှနောက်တစ်ချိန်မှာပြန်ပြီးတော့ policy ပြန်ယူတယ်ထားပါတော့အဲ့ခါကျရင်အသက်ကြီးလာလို့တော်လကောင်ကျမရဲ့အခြေအနေကြောင့်တော်လကောင် policy ပေးရမယ့်ဟာတွေပိုအပြောင်းလဲဖြစ်သွားနိုင်ပါတယ်ပိုပြီးတော့များသွားနိုင်ပါတယ်ဒါကြောင့်မို့ကိုယူမဲ့ policy အမျိုးအစားကိုတေချာသိဖို့လိုအပ်ပါတယ်ဆိုတော့မေကုန်းလေးတွေအားလုံးကိုခေတ်မှာဗီဒီယိုမှာတေချာဖြစ်သွားတာ
ပြေဆုံးလောက်ပြီးလို့ထင်ပါတယ်ဒီထက်သိချင်တာရှိလို့ရှိရင်တော့ comment မှာမေးခဲ့ပေးလို့ရပါတယ်เนาะဒီထိကြည့်ရှုပေးကြတဲ့အတွက်အားလုံးကိုကျေးဇူးများကြီးတင်ပါတယ် Career ဒီ page လေးကိုလည်း like and follow လုပ်ဖို့မမေ့ကြပါနဲ့เนาะကိုယ့်ရဲ့တငယ်ချင်းအတိမိတ်ဆွေတွေရှိလို့ရှိရင်လည်းဒီဗီဒီယိုလေးကိုဝိုင်းပြီးတော့ share လုပ်ပေးကြပါအောင်เนาะအားလုံးကိုနောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်ဒါဆိုအားလုံးပဲ bye bye take care ပါ